အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့မြောက်တကုံရုံးချုပ်ဖြစ်တဲ့ဖူးဖူးကိုရီးယားတင်တန်းကျောင်းကိုဘယ်လိုလာရမလဲမသိတဲ့သူတွေအတွက်လမ်းညွှန်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာမဝတာဘက်ကနေလာမယ်ဆိုရင်တော့နောက်မှာမြင်နေရတဲ့စစ်တောင်းမတ်တိုင်မှာဆင်းရမှာဖြစ်ပါတယ်စစ်တောင်းမတ်တိုင်နဲ့မျက်နှာချင်းဆိုင်ဖြစ်တဲ့စီဒီမတ်ရဲ့မျက်နှာချင်းဆိုင်ဖြစ်တဲ့ဘူစွန်ပတ်လန်ထဲကိုဝင်လာရမှာဖြစ်ပါတယ်ဘူစွန်ပတ်လန်းထဲဝင်လာပြီးအနည်းငယ်လမ်းလျှောက်လိုက်မယ်ဆိုရင်တော့ဖူးဖူးတင်တန်းကျောင်းရဲ့ကြော်ညာဆိုင်ဘုတ်လေးကိုမြင်ရမှာဖြစ်ပါတယ်ဒီကနေစပြီးအနည်းငယ်လေးလမ်းလျှောက်သွားလိုက်မယ်ဆိုရင်တော့နည်းနည်းလေးဆက်လျှောက်လိုက်မယ်ဆိုရင်တော့ဘူစွန်ပတ်လန်းနဲ့တခင်ပါစင်လန်းလမ်းဆောင်ဖြစ်တဲ့လမ်းလေးခွဆုံကိုမြင်ရမှာဖြစ်ပါတယ်လေးခွဆုံကနေမျက်စောင်းထုံးမှာတွေ့မြင်နေရတာကတော့မြင်တို့ရဲ့နောက်တကုံရုံးချုပ်ဖြစ်တဲ့ဖူးဖူးကိုရီးယားတင်တန်းကျောင်းကိုတွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုမြင်နဲ့တွေ့လိုက်ခဲ့ကြပါဦးအခုဆိုရင်တော့မြင်တို့ရဲ့နောက်တကုံရုံးချုပ်ဖြစ်တဲ့ဖူးဖူးကိုရီးယားတင်တန်းကျောင်းကိုရောက်ရှိနေပြီပဲဖြစ်ပါတယ်